အတင်ခုပြောင်းရေးကာလကိုတောင်းနေတဲ့မြန်မာနိုင်ငံအနေနဲ့အမျိုးသားပြန်လည်တည်မြဲရေးကိုဖော်ဆောင်နိုင်ဖို့အတွက်အတိတ်ကလူ့အခွင့်အရေးရှို့ဖောက်ခံခဲ့ရသူတွေကိုပြန်လည်ကူဆမှုတွေလှုပ်ဆောင်ပေးဖို့လိုအပ်နေပြီလို့ပြောပါတယ်။ဒါကြောင့်လူ့အခွင့်အရေးမတန်းခွင့်ရက်ကနေဦးဆောင်ပြီးအရက်ဖက်အဖွဲ့အစည်းစစ်ကိုဖွဲ့စုပေါင်းကဥပကမပြုကောင်းတဲ့ဘဝများအစီရင်ခံစာကိုအောက်တိုဘာလ16ရက်နေ့ကထုတ်ပြန်လိုက်တာပါ။အတိတ်ကလူ့အခွင့်အရေးချဖို့ခံမှုကြောင့်မျက်နာခဲ့တဲ့လူတွေလူ့အခွင့်အရေးချဖို့ခံခဲ့တဲ့လူတွေအတွက်ပြန်လည်ကူစားပေးရတဲ့လုပ်ငန်းတွေလုပ်တာရှိတယ်အဲ့တော့အတွင်းကုပိုင်းကလာတရားမျှတမှုလုပ်ငန်းစဉ်တွေတရားတစ်ခုပေါ့နော်ဆိုတော့ကျွန်တော်နိုင်ငံမှာလည်းအဲ့လိုမျိုးအရသာအစိုးရလက်ထက်မှာဒီအမျိုးသားပြန်လည်တင့်မြတ်ရေးကိုထောက်ကူပြုမဲ့ပြန်လည်ကူစားပေးရမှုလုပ်ငန်းတွေစတင်တင့်ပြီးတော့ကျွန်တော်ယူဆတဲ့အတွက်ဒီအစင်ကတော့ရေးသားပြုစုတာပေါ့ပြည်နေတဲ့တိုင်းဒေသတွေကလူခွင့်ရေးရှို့ဖောက်ခံခဲ့ရတဲ့စစ်ဖြစ်ပေါ်တဲ့ဒေသတွေကပြည်သူတွေနိုင်ငံရေးအကျဉ်းသားတွေနဲ့လေယာဉ်အသိစိတ်ခံရမှုတွေကြောင့်ဒုက္ခရောက်ခဲ့ကြတဲ့ပြည်သူတွေရဲ့အတန်တွေကိုမေးမြန်းထားပြီးဒီအစီရင်ခံစာကိုထုတ်ပြန်ခဲ့တာပါ။အတိတ်ကလူခွင့်ရေးရှို့ဖောက်ခံခဲ့ရသူတွေကတော့အနာဂတ်မှာလူခွင့်ရေးရှို့ဖောက်ခံရမှုတွေထက်မှန်မဖြစ်ပေါ်ဖို့အတွက်အာမခံချက်တွေမိမိပိုင်ဆိုင်တဲ့လေယာဉ်တွေကိုပြန်လည်ရယူလိုတာတွေနဲ့မိမိတို့ခံစားခဲ့ရတာတွေကိုပြန်လည်တောင်းပန်ချဖို့ကိုလိုလားနေကြတာပါ။ပြန်လည်ကူစားဖို့လို့ပြောတဲ့အခါမှာလူဖွဲ့စည်းတစ်ခုလုံးကိုပြောတာဖြစ်ပါတယ်အခုစီရင်ခံစာမှာလည်းပဲဘယ်ဆက်တစ်ဖက်ဖက်ကကျူးလွန်နေဆိုတာတွေကိုပြုစုထားတာမဟုတ်ပါဘူး။ဘယ်အသီးသီးကနေပြီးတော့ကျူးလွန်ခဲ့တာတွေကိုမှတ်တမ်းပြင်ထားတာဖြစ်ပါဘူး။ဒီလိုချက်ကပါလဲနောက်နောက်ကျွန်တော်တို့သာသမီတွေလက်ထက်မှာဒါမျိုးတွေဖြစ်တော့ဘူး။မဖြစ်အောင်ဘယ်လိုအကာအကွယ်ပေးမလဲ။အကာအကွယ်ပေးတဲ့ရန်ကြားတွေဘယ်လိုတည်ဆောက်မလဲ။ဖြစ်လာရင်ဘယ်လိုကုစားမလဲဆိုတာတွေကိုကျွန်တော်တို့ဂျုံပန်းချင်းဟာအမျိုးသားပြန်လည်ပြည်ထောင်ရေးကိုပို၍တောင်းအထောက်အကူဖြစ်စေနိုင်တဲ့လုပ်ရဖြစ်တယ်လို့မြင်ပါတယ်။ကျွန်တော်တို့လူ့ဖွဲ့စည်းကိုဘယ်လိုဖြစ်စေချင်တာလဲ။ Common Vision, Common Dream တခုတည်ဆောက်ကြဖို့အတွက်ဒီလုပ်ရကဒီလူပန်းမှုကနေအဆင့်ဆက်ပြီးတော့ဆောင်ရွက်နိုင်မယ်လို့ယုံကြည်ပါတယ်။ဥပက္ခမပြုကောင်းတဲ့ဘဝများအစီရင်ခံစာပါတောင်းဆိုချက်တွေကိုဖြည့်ဆည်းပေးဖို့နဲ့ပြန်လည်ကူစားပေးရမှုဥပဒေတရဖြစ်ထွန်းလာဖို့အတွက်ကိုရဲ့ဖက်အဖွေစီတွေအနေနဲ့အစိုးရအပါအဝင်ရက်တော်ကိုယ်စားလှယ်တွေနဲ့ဆွေးနွေးမှုတွေလို့ဆောင်သွားမှာပါ။ကျွန်မကတော့စုစုတွေပါ။